တွေ့ကြမှာကြီးကနေကျူစွာတယ်အခုပြောမယ့်အကြောင်းအရာကတော့အမျိုးသမီးဖြစ်ဖြစ်အမျိုးသားဖြစ်ဖြစ်အိမ်ထောင်ကြပြီသူဖြစ်ဖြစ်အိမ်ထောင်မကြရသေးခင်ပဲဖြစ်ဖြစ်ကိုယ်အိမ်ထောင်ဘက်ကိုချစ်သူကနေပြီးတော့လိမ်ပိုင်းဆိုင်ရာနဲ့ပတ်သက်ပြီးတောင်းဆိုမှုမှန်သမျှကိုကိုယ့်ဘက်ကနေလိုက်လျော်ပေးရမလားမလိုက်လျော်ပေးရဘူးလားဆိုတဲ့အကြောင်းအရာတွေကိုပြောပြမှာဖြစ်ပါတယ်ကျမနာမည်ကတော့နော်ဘွေဖော်မူစေဝါပညာရှင်ဖာမစစ်တယောက်ပါယခုလက်ရှိနော်ဝေနိုင်ငံမှာနေထိုင်နေပါတယ်ကျမရေးထားတဲ့ကျမရေးနဲ့ပတ်သက်တဲ့စာပေတွေဗီဒီယိုတွေကိုကြည့်ချင်တယ်ဆိုလို့ရှိရင်ကျမရဲ့ Facebook page တဲ့ကိုဝင်ရောက်ကြည့်ရှုနိုင်ပါတယ်ကျမရဲ့ Facebook page နာမည်ကတော့ဒိုကျမရေး Our H ပဲဖြစ်ပါတယ်ချစ်သူကြီးစားပွားကိုရောက်သွားတဲ့အခါမှာဆိုလို့ရှိရင်အမျိုးသမီးပဲဖြစ်ဖြစ်အမျိုးသားပဲဖြစ်ဖြစ်တစ်ဖက်နဲ့တစ်ဖက်အပြန်အလှန်တောင်းဆိုမှုတွေရှိလာကြတယ်။အထူးသဖြင့်အမျိုးသားတွေဘက်ကနေပြီးတော့ပဲဒီတောင်းဆိုမှုကဆလာတာများတယ်။အမျိုးသမီးဘက်ကနေပြီးတောင်းဆိုလာတာတွေလည်းရှိပါတယ်။ဘလို့ပဲဖြစ်ဖြစ်ဒီဗီဒီယိုထဲမှာအမျိုးသမီးကနေပဲတောင်းဆိုအမျိုးသားဘက်ကနေပဲတောင်းဆိုဒီလိုတောင်းဆိုလာတဲ့အပေါ်မှာကိုယ့်ဘက်ကနေဘယ်လိုတုံ့ပြန်မှုတွေပေးရမလဲအထူးသဖြင့်တော့ဒီဗီဒီယိုကအမျိုးသမီးတွေတက်ပို့ပြီးတော့ခွန်အားပေးမယ့်ဗီဒီယိုတစ်ခုပဲဖြစ်ပါတယ်မြန်မာနိုင်ငံမှာတော့မြမယဉ်ကျေးမှုရာအမျိုးသမီးအများစုကအိမ်ထောင်ကြပြီးမှပဲဒီကမှဆက်ဆံမှုတွေပြုလုပ်ကြတာတွေများတယ်ဒါကမြန်မာနိုင်ငံတစ်ခုထဲမှာမှမဟုတ်ဘူးတခြားနိုင်ငံတွေမှာလည်းရှိပါတယ်ဒီနောက်နိုင်ငံမှာလည်းပဲတချို့သူတွေကသူတို့တွေရဲ့ဘာသာရေးအရာအိမ်အောင်ကြပြီမှပဲကာမဆက်ဆံမှုတွေပြုလုပ်ကြတာတွေရှိပါတယ်စစ်သူကြီးစားဖြစ်လာတာကြာနေပြီဒီကာမဆက်ဆံမှုတွေမရှိသေးဘူးကိုချစ်သူဘက်ကနေပြီးတော့ကိုကိုခဏခဏတောင်းဆိုလာမယ်ဒီလိုတောင်းဆိုမှုတွေကိုကိုကညင်းလိုက်မယ်ဆိုလို့ရှိရင်ကိုကိုညှို့ညင်မာတွေစိတ်ဆိုးမာတွေဒေါသထွက်မာတွေကိုကိုဆွန့်လွတ်သွားမာတွေအရင်ကစိုးရင်ကြတယ်အိမ်အောင်ရေးမှလည်းပဲဒီလိုပါပဲကိုကညင်းကိုတအားခတ်တဲ့အခြေအနေတစ်ခုမှရှိနိုင်ပါတယ်ဒီလိုတရဝင်းအိမ်အောင်ကြပြီးသွားပြီးဆိုရင်တော့လိင်ကိစ္စမှာအမျိုးသမီးဘက်ကနေပြီးပို့ပြီးတော့လုံခြုံမှုရှိလာတဲ့အတွက်ဒီကာမကိစ္စကိုအမျိုးသမီးတဦးအနေနဲ့ဖြေလို့ရတာပို့ပြီးတော့လုံခြုံမှုရှိရဲလွယ်ကူမှုလည်းပို့ရှိလာတယ်ဒါပေမဲ့အမျိုးသားဘက်ကနေပြီးတော့ခဏခဏတောင်းဆိုလာတာတွေအမျိုးသားလိုချင်တဲ့ပုံစံလိုအမျိုးသမီးကိုတောင်းဆိုလာတဲ့အခါမှာအမျိုးသမီးဘက်ကမပေးနိုင်တဲ့အရာတွေရှိတယ်။ဥပမာအမျိုးသားဘက်ကနေပြီးတော့အမျိုးသမီးကိုစအိုနဲ့လိန်ဆက်ဆန့်ချင်ပါတယ်ဆိုပြီးတော့တောင်းဆိုလာတဲ့အခါမှာဒီအိမ်ထောင်ရှင်မတယောက်ကစအိုနဲ့လိန်ဆက်ဆန့်တင်သလားမဆက်ဆန့်တင်ဘူးလားအိမ်ထောင်ကြသွားပြီဆိုပြီးအမျိုးသမီးဘက်ကနေပြီးတော့ငင်းဆန့်ဖို့ခက်ခဲတဲ့အခြေအနေတွေရှိကြပါတယ်ဒီအမျိုးသားလိုချင်တိုင်းကိုယ့်ဘက်ကမပေးဘူးဆိုလို့ရှိရင်အိမ်အောင်ရှင်မတူအနေနဲ့မပီးသားဘူးဆိုပြီးကိုယ့်ကိုယ်ကိုတန်တရားဝင်လာမှာရှိမယ်တောင်းဆိုတဲ့မျိုးသားကလည်းပဲကိုယ့်ရဲ့အမျိုးသမီးကို나ကျင်တဲ့စကားလုံးတွေနဲ့ထိုးနှက်လာတာတွေရှိမယ်ဥပမာသူ့ကိုတကယ်မချစ်လို့စအိုနဲ့လိမ်မဆက်ဆံပါဘူးဆိုပြီးအမျိုးသမီးရဲ့စိတ်ကိုထိခိုက်အောင်ပြောဆိုလာတာတွေရှိတတ်ပါတယ်ချစ်သူကြီးစားပွားမှာလည်းပဲဒီလိုတောင်းဆိုမှုတွေရှိကြပါတယ်အမျိုးသမီးရောအမျိုးသားရောအပြန်အလှန်သူ့ဘက်ကိုယ့်ဘက်မပေးနိုင်တဲ့တောင်းဆိုမှုတွေလည်းရှိကြပါတယ်ပတ်ဆက်နဲ့အလိမ်ဆက်ဆံတဲ့ကိစ္စကိုအရင်ကကျွန်မဗီဒီယိုပြုလုပ်ထားပြီးဖြစ်တဲ့အတွက်ကြောင့်မို့အသေးစိတ်ကိုမပြောပြတော့ပါဘူးဒီဗီဒီယိုထဲမှာစအိုနဲ့ပဲဖြစ်ဖြစ်ပတ်ဆက်နဲ့ပဲဖြစ်ဖြစ်ဘယ်လိုပဲတောင်းဆိုတောင်းဆိုမှုမှန်သမျှကိုကိုယ့်ဘက်ကနေလိုက်လျော်ပေးနိုင်လားမလိုက်လျော်ပေးနိုင်သလားဒါကိုပဲအဓိကထားပြီးပြောသွားပါမယ်ဒီနေရာမှာကျမပြောချင်တာကအိမ်အောင်ကြပြီးသူပဲဖြစ်ဖြစ်အိမ်အောင်မကြခင်ပဲဖြစ်ဖြစ်ကာမဆက်ဆံတော့မယ်ဆိုလို့ရှိရင်ကိုယ့်ဘက်ကတရားရာဂိုင်းတော့ကာမဆက်ဆံခြင်းစိတ်ရှိမှပဲကာမဆက်ဆံမှုပြုလုပ်ပါစစောကပြောသလိုမျိုးကိုဘက်ကမပေးလို့သူ့ဘက်ကကိုကိုစွန့်ခွာသွားမှာစိတ်ဆိုးသွားမှာကိုစိုးရိမ်ပြီးတော့
กบกันไปรอไล่เลียวยาเรอเพื่อโกเปรอมาไม่ยาวสีเนลิงไก่สามาโนอุนพะอเปียนแลตบอตูวีรอจีบิวมูชิโบโลอับบาเรกบกะไล่เลียวไล่เรอตัวจามอตูบกะเจนักกังเจนัมเมပြောရွှင်သွားနိုင်ပြီမယ်ကိုဘက်ကကိုခန္ဓာပေါ်ကိုတာဝန်မဲ့တလို့ဖြစ်ပြီးကိုကိုကိုလေးစားမှုဆုံးရှုံးသွားနိုင်ပါတယ်တပတ်လူကတောင်းဆိုလာတဲ့အခါကိုဘက်ကလည်းပေးဆက်ခြင်းနဲ့ကိုဘက်ကလည်းစိတ်ပါလာတယ်ဒါပေမဲ့လက်မထပ်ရသေးဘူးဘလို့အကြောင်းကြောင်းပဲဖြစ်ဖြစ်ကိုဘက်မှာစိတ်နှခွားဖြစ်နေတယ်ဆိုလို့ရှိရင်ညင်းလိုက်ပါမငင်းခဲ့ပေမဲ့လည်းအဲ့ရဘောအတူတူဝင်သွားမယ်အလွန်ဆုံးပြောရမယ်ဆိုလို့ရှိရင်အဲ့ရဘောရောက်တဲ့အခါမှာအစပြုံမှုတွေလုပ်တယ်ဒီလိုအစပြုံမှုလုပ်ပြီးတော့အပြုံဘဝလူပြုံဘဝမဆုံးရှုံးခင်တစ်စက္ကန့်အတွင်းမှာကိုယ့်ဘက်ကစိတ်ပြောင်းသွားမယ်ဆိုလို့ရှိရင်လုံးဝငင်းပိုင်ခွင့်ရှိတယ်အချိန်မရွေးငင်းပိုင်ခွင့်ရှိတယ်တစ်စက္ကန့်လေးအတွင်းမှာလည်းငင်းပိုင်ခွင့်ရှိတယ်။ငင်းတာငင်းပါဒီလိုငင်းတာကကိုယ်ခန္ဓာအပေါ်မှာကိုယ်ဆုံးဖြတ်ပိုင်ခွင့်ရှိရမယ်။လူတိုင်းမှာသူ့ရဲ့စီးဆိုတာရှိရယ်။ကိုယ်လုံးနိုင်တဲ့စီးအပေါ်ကိုယ်ပေးဆက်နိုင်တဲ့စီးအပေါ်မှာပဲကိုယ်သွားပါကိုယ်မလုံးနိုင်တဲ့အရာကိုယ်စိတ်ကနေမလုံးချုံဘူးဆိုလို့ရှိရင်ကိုယ်တတ်မှတ်ထားတဲ့စီးအပေါ်မှာဘရောမှာမချိုးဖောက်ပါနဲ့။ဒါကအရင်ကိုအရေးကြီးပါတယ်။ကိုချိုးဖောက်လိုက်ခြင်းအဖြစ်ကိုကိုကိုမလေးစားဘူးဆိုလို့ရှိရင်တပားသူကလည်းကိုပေါ်လေးစားမှုမရှိပါဘူး။ကိုပေးဆက်လိုက်တဲ့အတွက်ကြောင့်မို့ပေးဆက်စဉ်ခဏမှာတော့သူကပျော်ကောင်းပျော်နိုင်မယ်။ဒါပေမဲ့ကိုပေါ်လေးစားမှုကတော့ရှိချင်မှရှိမယ်။ဒီလိုမျိုးလေးစားမှုတွေဆုံးရှုံးသွားမှကတဘဝလုံးစားလဲဖြစ်ကောင်းဖြစ်နိုင်တယ်။ဒါကြောင့်မို့လို့ကိုကိုကိုလေးစားဖို့အရင်ကိုအရေးရှိပါတယ်တချို့သူတွေကတော့လိန်အသားပေးဗီဒီယိုတွေကိုကြည့်ပြီးတော့လိန်အသားပေးဗီဒီယိုတွေကလိုမျိုးစိုးအိုနဲ့ဆက်ဆန္ဒတွေအမျိုးသမီးအပေါ်မှာတောင်းဆိုလာတာတွေရှိပါတယ်ဒီလိန်အသားပေးဗီဒီယိုတွေကကျွန်မပြောနေကြအတိုင်းပြောရမယ်ဆိုလို့ရှိရင်ဒါကအပြင်လောကနဲ့အရင်ကိုကွာခြားပါတယ်အနောက်တိုင်းသားအမျိုးသမီးတွေကလိန်အသားပေးဗီဒီယိုတွေကလိုမျိုးစအိုနဲ့လိန်ဆက်ဆက်နေဆိုပြီးအားလုံးမထင်ကြပါနဲ့ဒီအနောက်နိုင်ငံသားအမျိုးသမီးတွေကအရင်ကိုစိတ်ထဲမှာကြောပါတယ်သူတို့မကြိုက်တဲ့အရာကိုသူတို့လုံးဝငြင်းဆိုတယ်အနောက်နိုင်ငံသားအမျိုးသမီးအတော်များများစအိုနဲ့လိန်မဆက်ဆံကြပါဘူးဒီလိုအပြင်လောကနဲ့လိန်အသားပေးဗီဒီယိုကအရင်ကိုကွာခြားပါတယ်လိန်သားပေးဗီဒီယိုတွေကလိုမျိုးကိုယ့်ရဲ့လိန်ဆက်ဆံပေါ်တောင်းဆိုသမျှအားလုံးကိုလိုက်လျောမပေးနိုင်ဘူးဆိုလို့ရှိရင်လုံးဝလုံးဝမလိုက်လျောပါနဲ့ညင်းဆိုပါကိုယ့်ခန္ဓာပေါ်မှာကိုယ်လေးစားပါကိုယ့်ခန္ဓာကိုကိုချစ်ပါကိုယူထားပေမဲ့လည်းဒီအမျိုးသမီးကကိုယ့်ရဲ့လိန်ကြုံမဟုတ်ဘူးကိုယူထားပြီးတော့သူ့ရဲ့ခန္ဓာကိုယ်ကိုကိုပိုင်နေဆိုပြီးတော့ဘယ်တော့မှဒီအမျိုးသမီးပေါ်မှာစိတ်ထားမထားပါနဲ့ကိုကအမျိုးသားကောင်းမှန်မယ်ဆိုလို့ရှိရင်ကိုယူတဲ့အမျိုးသမီးကိုထားတဲ့ကိုရည်စားကိုသူမပေးချင်တဲ့အရာတစ်ခုကိုအတင်းအဓမ္မမလုပ်ယူပါနဲ့ကိုကအတင်းအဓမ္မလုပ်ယူတဲ့အတွက်ကြောင့်မို့ဒီကိစ္စကအစပိုင်းမှာတော့အဆင်ပြေကောင်းပြေနိုင်မယ်နောက်ပိုင်းမှာဒီအမျိုးသမီးကသူမနစ်သက်တဲ့အရာတစ်ခုကိုသူလုပ်နေရတဲ့အတွက်ကြောင့်မို့သူခန္ဓာပေါ်မှာသူလေးစားမှုနည်းလာမယ်ဒီအိယဘောကကိစ္စကိုသူစိတ်ပါလာဖို့တဖြည်းဖြည်းနဲ့ပို့ပြီးတော့နည်းလာဖို့ရှိရဲ့ကိုလက်တွဲပေါ်ကိုလိန်ဆက်ဆံပေါ်မနစ်သက်တဲ့အရာတစ်ခုကိုတောင်းဆိုတဲ့သူအနေနဲ့ကိုတောင်းဆိုလိုက်တဲ့အတွက်ကြောင့်မို့တဖက်လူကကိုကိုချစ်လို့လိုက်လျောပေမဲ့လည်းသူစိတ်မပါဘဲနဲ့လုံးမဲ့အလုပ်ဆိုလို့ရှိရင်တော့ကိုဘလောက်ဝယ်နစ်သက်ပါစေကိုအတာစိတ်နဲ့ဘရောမှာရှစ်ဆက်မတူပါနဲ့ကျွန်မကဒီလိုပြောလိုက်တဲ့အတွက်ကြောင့်မို့အိမ်အောင်ရှင်တွေချစ်သူရီးစားတွေတဦးနဲ့တဦးတောင်းဆိုမှုတွေမလုပ်ရတော့ဘူးလားဆိုပြီး
ยอลากาพยอลานายบาเรฮอเกวาตองซูมูริปิโลโลยาบาเรโกบักกะบาไจตัดเลโกไจริโกโกเปียวปะฉินลาไม่เปียวปะฉินลาดากะโกโกไรเมยุยเฉซงเพ็ดบาโกกะเลนอตาเปซะลันริโกไจเดตูเนอตูตูจีฉินเนซูโอเนเลนซะซันฉินเนปะซะเนเลนซะซันฉินเนโกบักกะကိုရဲ့စန္ဒာကိုသူ့ကိုထုတ်ပြောပြပါသူ့ဘက်ကဒါကိုဘလို့မြင်လဲဆိုတာနားထောင်ပါသူကလည်းဒါကိုလက်ခံမယ်ဆိုလို့ရှိရင်တော့နှုတ်ဦးနှစ်ဖက်အတူတူသွားလို့ရတယ်သူ့ဘက်ကလက်မခံဘူးဆိုလို့ရှိရင်တော့ကျွန်မပြောတဲ့အတိုင်းပဲသူ့ခန္ဓာအပေါ်သူ့ဆုံးဖြတ်ချက်အပေါ်ကိုကလေးစားရမှာဖြစ်ပါတယ်အတင်းအဓမ္မလုံးမယ်ဆိုလို့ရှိရင်တော့ဒါကကာမအကြံဖတ်မှုတခုအနေနဲ့ရောက်ရှိသွားပါမယ်ဒီဗီဒီယိုကိုကြည့်ပြီးအမျိုးသမီးအမျိုးသားလိန်တူလိန်ခွဲအားလုံးကိုယ့်ရဲ့လိန်ဆက်ဆံပေါ်တောင်းဆိုသမျှကိုကိုယ့်ဘက်ကမလိုက်လျောနိုင်ဘူးဆိုလို့ရှိရင်မလိုက်လျောနိုင်တဲ့အကြောင်းပြပြတသားညင်းပါတောင်းဆိုတဲ့သူကလည်းပဲသူတစ်ပါးညင်းလိုက်တဲ့အပေါ်မှာဒါကိုအပြစ်မပြောဘဲနဲ့လေးစားမှုရှိဖို့ပဲအရေးကြီးပါတယ်အိမ်တော်မပြူခင်လိန်ဆက်ဆန့်ခြင်းရဲ့ကောင်းကျိုးဆိုးကျိုးရဲ့စအိုနဲ့လိန်ဆက်ဆန့်တာတွေနဲ့ပတ်သက်ပြီးနောက်ပိုင်းဗီဒီယိုတွေမှာပြုလုပ်ပေးသွားပါမယ်အခုလာမယ်တနင်္ဂနွေနေ့ဗီဒီယိုမှာအမျိုးသားလိန်အင်္ဂါကနေပြီးသွေးထွက်တာနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုပြောပြသွားမှာဖြစ်ပါတယ်ပတ်သက်နဲ့လိန်ဆက်ဆန့်တဲ့အကြောင်းအရာနဲ့ပတ်သက်ပြီးအရင်ကပြုလုပ်ထားတဲ့ဗီဒီယိုကို link ထပ်ပေးထားပါမယ်။မကြည့်ရသေးသူတွေအနေနဲ့အရာကိုဝင်ကြည့်လိုက်ပါ။ဒီဗီဒီယိုကကိုမိတ်ဆွေတွေအတွက်ပါအသုံးဝင်နေဆိုလို့ရှိရင်ပြန်ပြီးတော့မျှဝေပေးပါ။အားလုံးကိုကျေးဇူးတင်ပါတယ်။